Hello အားလုံးပဲမင်္ဂလာပါဘိုးဘမချန်ကနေကြိုဆိုပါရစေဆိုတော့ဒီနေ့ညမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒါယူရိုရဲ့အုပ်စုပွဲစဉ်1ဒါနှစ်ပွဲကျင်သေးတယ်ပေါ့ဂျော်ဂျီယာနဲ့တူရကီတို့ကစားမယ်ပေါ်တူဂီနဲ့ချက်တို့ကျွန်တော်ကစားကြမယ်ပေါ့ဆိုတော့ဒီထဲမှာကျွန်တော်တို့တူရကီနဲ့ဂျော်ဂျီယာရဲ့ပွဲစဉ်လေးကိုကျွန်တော်ပြောကြည့်အောင်ဆိုတော့ဒီမှာကတော့ကျွန်တော်တို့ဘနော်ဒါတူရကီရဲ့ဘက်ကတော့လက်ရှိအနေအထားအရကျွန်တော်တို့ဒါဂျော်ဂျီယာကိုဒီပွဲမှာသူတို့အနိုင်ရဖို့အတွက်ဒါအများစုရဲ့ဘောနော်ကျွန်တော်တို့ဒါဒီအလီပေးချင်းကိုကျွန်တော်ခံနေရတယ်ဒီပွဲမှာလည်းဂျော်ဂျီယာဟာဂျော်ဂျီယာအတွက်ကဒါပထမဦးဆုံးယူရိုပြိုင်ပွဲဝင်ကစားရတဲ့ပွဲပါပထမဦးဆုံးယူရိုကစားရတဲ့အချိန်မှာဆိုတော့ဒါသူတို့ရဲ့ debut လို့ကျွန်တော်ပြောလို့ရတယ်ဂျော်ဂျီယာရဲ့ဘက်ကယူရို qualifying ပွဲစဉ်မှာဆိုလို့ရှိရင်လည်းထင်တာနဲ့ပို့ပြီးတော့လုံပြနိုင်ခဲ့တာတွေကျွန်တော်ရှိတယ်ဒါကြောင့်လည်းသူတို့တွေကဒီပေါ်တော့ဒါပထမဦးဆုံးဆိုလို့ဝင်ပြီးပြီးရှင်ပြိုင်ခွင့်ရတယ်တူရကီဟာနောက်ဆုံးပွဲစဉ်တွေရကျွန်တော်ကြည့်ရင်တော်တော်လေးကိုတိုင်ပတ်နေပါတယ်ဆိုတော့ဂျော်ဂျီယာအနေနဲ့ကျွန်တော်တို့ဘာလို့လက်ရှိယူရိုပြိုင်ပွဲမှာလည်းမထင်မှတ်တဲ့ရလက်တင်နဲ့မထင်မှတ်တဲ့ဆွမ်းဆောင်ရည်တွေကျွန်တော်ပြသထားတဲ့ပွဲစဉ်တွေတော်တော်များများရှိလာကြပြီဆိုတော့တူရကီကိုကျွန်တော်တို့ဘာလို့ဒါအများကြီးဒုက္ခပေးနိုင်မလားပေါ့ဂျော်ဂျီယာရဲ့ဘက်ကတော်တော်ကြီးကျွန်တော်စိတ်ဝင်စားဖို့ကောင်းပါတယ်เนาะဆိုတော့သူကယူရီရှားနိုင်ငံနှစ်နိုင်ငံတွေ့ရတဲ့ပွဲလို့ကျွန်တော်ပြောရမှာပေါ့ဗျာဆိုတော့ဒီထိတ်တဲတွေ့ဆုံမှုတွေကိုကျွန်တော်ကြည့်ကြည့်အောင်ပါထိတ်တဲတွေ့ဆုံမှုတွေကိုကျွန်တော်ကြည့်မယ်ဆိုလို့ရှင်တော့ဒီပိုလန်ရဲ့နောက်ဆုံး၅ပွဲပါဥမာတော့ sorry ပါလေတူရကီရဲ့နောက်ဆုံး၅ပွဲကိုကျွန်တော်ကြည့်ရင်တူရကီဟာပိုလန်နဲ့ကစားထားတဲ့နှစ်ဂိုးတကူနဲ့သူတို့ရှုံးနိမ့်ခဲ့ပြီးတော့အီတလီနဲ့ကစားတဲ့နေရာမှာတူရကီကဂိုးမရှိတည်ကြတယ်။ဩစတြေးလျနဲ့တူရကီကစားတယ်။6ဂိုးတကူနဲ့ကျွန်တော်ဒါတူရကီရှုံးနိမ့်ထားပြီးတော့ဟန်ဂေရီနဲ့ကစားတဲ့နေရာမှာလည်းတူရကီဟာ 1-0 နဲ့သူတို့ရှုံးထားတယ်ပေါ့။ဝေးလ်စ်နဲ့ကစားတဲ့နေရာမှာလည်း 1-1 တူရကီဟာဆိုတော့ကျွန်တော်ပေါ့နော်တတိယကြာတာလေ။ဆိုတော့တူရကီဟာနောက်ဆုံး5ပွဲမှာတပွဲမှမနိုင်နေဘူး။နောက်ဆုံး5ပွဲမှာတူရကီဟာပြိုင်ပွဲဆိုမှာတပွဲမှအနိုင်ရထားခြင်းမရှိဘဲနဲ့နှစ်ပွဲတည်ကြပြီးတော့သူ3ပွဲအထိကျွန်တော်ရှုံထားတယ်။ဒါဟာစိတ်ပူစရာပါ။ဒါဟာစိတ်ပူစရာပါ။ကျွန်တော်ပြိုင်ဘက်ကဂျော်ဂျီယာဖြစ်တဲ့အတွက်သူတို့အတွက်အဲ့လောက်တီတီအန်ဒီမများဘူးဆိုပေမဲ့နောက်ပိုင်းအသင်းရဲ့ဖော်မနီကကျွန်တော်ကြည့်ရင်တော်တော်လေးကိုတိုင်ပတ်နေတဲ့နေရာမှာပါတယ်လို့ကျွန်တော်ပြောလို့ရတယ်။ဆိုတော့ဂျော်ဂျီယာရဲ့နောက်ဆုံး5ပွဲကိုကျွန်တော်ကြည့်ရရင်ဂျော်ဂျီယာဟာနောက်ဆုံးအဖြစ်မွန်တီနီဂရိုနဲ့သူတို့တွေကစားထားတဲ့နေရာမှာ 1-3 နဲ့နိုင်ထားတယ်။ဒါအပြင် Greece နဲ့ကစားတဲ့နေရာမှာလည်း 1-0 နဲ့သူတို့နိုင်ထားပြီးတော့Luxembourg နဲ့ကစားတဲ့နေရာမှာလည်း 2-0 နဲ့နိုင်ထားတယ်။ Spain ကိုတော့သူတို့တွေ 3-1 နဲ့ရှုံးထားပြီးတော့ Scotland ကို 2-0 တည်ရဲ့အကြောင်းကစားထားတယ်။နောက်ဆုံး5ပွဲမှာ3ပွဲနိုင်တပွဲတည်တပွဲရှုံးပေါ့။ဒီထဲမှာ Spain တို့လို Scotland တို့မျိုးအသင်းမျိုးတွေပါတယ်။ Spain တသင်းနဲ့ပဲကျွန်တော်ရှုံးထားတယ်။ Greece ဆိုတာက Germany တောင်မှအခက်ခဲခဲခဲကန်ခဲ့ရပြီးမှ 2-2 နဲ့ကပ်ပြီးတော့ရှုံးခဲ့တဲ့အသင်းမျိုးပါ။ဆိုတော့ Georgia နေနဲ့ကျွန်တော်တို့ဘယ်တော့သူတို့ရဲ့ပထမဦးဆုံးယူရိုပြိုင်ပွဲဝင်ခွင့်ရတဲ့နေရာမှာလူတွေမထင်မှတ်ထားတဲ့အနေအထားမျိုးကိုလုံပြနိုင်ဖို့အတွက်အကောင်းဆုံးကြိုးပမ်းလာမှာတူရကီဟာဒီပွဲမှာနိုင်ပွဲရဖို့အတွက်အများကြီးအလေးပေးမှုခံရတယ်ဆိုပေမဲ့မထင်မှတ်ဘဲနဲ့ကျွန်တော်ဘောနော်ရှေ့ကျွန်တော်ယူရိုပွဲစဉ်တွေအတိုင်းဒုက္ခလည်းရောက်လာနိုင်ခြင်းကျွန်တော်အများကြီးရှိပါတယ်ဆိုတော့ဥရောပအတွေ့အကြုံရှိတဲ့ကစားမားတွေ quality ရှိတဲ့ကစားမားတွေကတော့တူရကီဘက်မှာပို့ပြီးတော့ကျွန်တော်များတယ်ဒါပေမဲ့လည်းဘောနော်ဂျော်ဂျီယာဟာသူတို့မှာဘာမှမစိုးကျွန်တော်ဖားပါပါတကယ်တကယ်အခိုက်အတန့်တွေမှာရလက်တီကိုအပြောင်းလဲလုပ်ပေးနိုင်တဲ့ကဖာနာတို့မျိုးအည်သွေးမြင့်ကစားမားတွေကျွန်တော်ပါလာတယ်ဒီကစားမားကယူရို qualifying ပွဲစဉ်တွေမှာဒီကျွန်တော်တို့ဒါဂျော်ဂျီယာအတွက်တကယ်ကိုခြေသွမ်းပြထားတာပါဆိုတော့ဒီအခြေအနေတွေကျွန်တော်ဆက်ပြီးတော့ကျွန်တော်ကြည့်ရရင်ဒီကဖာရာကကျွန်တော်တို့ဘာနော်ဒီယူရို qualifying ပွဲစဉ်တွေမှာဆိုလို့ရှိရင်တယောက်ချင်းကြော်ပြမှု80နဲ့တစ်ကြိမ်တိပြုတ်လုထားတဲ့ကစားမားပါဒီကစားမားကို analyze လုပ်ရမယ်80နဲ့တစ်ကြိမ်တိပြုတ်လုထားတယ်ဒါအဲ့ဒီ80နဲ့တစ်ကြိမ်မှာဆိုလို့ရှိရင်တော့44ကြိမ်တိအောင်မြင်ထားပြီးတော့38ကြိမ်ကြာရှုံးထားတယ်ပေါ့ဒါဟာကျွန်တော်တို့အနေနဲ့ဒီတယောက်ချင်းကြော်ဖြတ်မှုပေါ့နော်ဒါအောင်မြင်မှု success rate က 54.300 ခန်းတုံးဒီကျွန်တော်ရှိတယ်ပြေနော် 54.300 ခန်းတုံးဒီကျွန်တော်ရှိတယ်အဲကြောင့်လောဒီမှာဆိုလို့ရှိရင်ပေါ့နော်အဲခဏလေးနော် right ပေါ့နော်ဆိုတော့အဲဒါကြောင့်လောဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီကစားမရဲ့ performance က short rate လို့ကျွန်တော်မရဘူးဆိုတော့တူရကီလိုမျိုးအသင်းနဲ့လည်းဖြစ်တဲ့အတွက်တကယ်လို့တယောက်ချင်းအခိုက်အတန့်ကြီးဂျုံလာရတာမျိုးပဲဖြစ်ဖြစ်ပေါ့နော်တူရကီရဲ့ဘက်ကဒီကစားမကိုလုံးဝ free roll ပေးပြီးတော့ကစားထားတာအဲလိုမျိုးလုံးပြလာပြီဆိုလို့ရှိရင်တကယ်တကယ်ကောင်းတဲ့ခိုက်တန့်ဒီမှာဂိုးဖြစ်ပြောင်းနေနိုင်ဆိုရင်ကျွန်တော်ရှိပါတယ်။ဒါကြောင့်ကျွန်တော်ကတော့ဒီဂျော်ဂျီယာကိုတူတကီလွယ်လွယ်ကူကူနဲ့တော့ကျွန်တော်နိုင်အောင်မှမဟုတ်သလိုလက်ရှိအများစုကကျွန်တော်အနေနဲ့ပေါ့နော်ထင်မှတ်ထားကြသလိုမျိုးတူတကီဟာလွယ်လွယ်ကူကူနဲ့နိုင်ပါအောင်မလားပေါ့ပေါ့နော်ဆိုတော့သိပြီးတော့မသေးကြဘူးသို့တော်လည်းပဲကျွန်တော်ပေါ့နော်ဒါပို့ပြီးတော့ကောင်းတဲ့အတင်ကတော့တူတကီပါပို့ပြီးတော့ကောင်းတဲ့ကစားမားတွေများလာသည်တူတကီဆိုတော့ကျွန်တော်ညင်းလို့မရဘူးပေါ့နော်ပွဲထွက်လူစင်းဒီမှာကျွန်တော်ကြည့်မယ်ဆိုလို့ရှိရင်လည်းတူတကီဟာဥရောပအတွေ့ကြုံနဲ့ပေါ့နော်တကယ်တကယ်ဒါဒီပြိုင်ပွဲစုံဒီမှာအထွေကြုံရှင်းတဲ့ကစားမားတွေကျွန်တော်တို့ပေါ့နော်အများကြီးပါတယ်ပေါ့နော်အများကြီးပါတယ်ဆိုတော့နောက်တက်မှာလည်းဒီမီရီတို့ကစားမားတွေကျွန်တော်ရှိနေလို့ဒါ Yeldis တို့လို့ကစားမားတွေပေါ့နော် Yimres တို့လို့ကစားမားတွေလည်းကျွန်တော်ရှိနေတယ်ကွင်းလယ်မှာဆိုလို့ရှိရင်ပဲဒါ Chalanulu တို့လို့ကစားမားတွေနော် Khokhu တို့လို့ကစားမားတွေကဥရောပအရေးသွေးနဲ့အထွေကြုံမြင့်နေပြီးသားကစားမားတွေပါဆိုတော့ဗောနော်ဒီ Georgia ဘက်မှာဆိုလို့ကျွန်တော်ပြည်သက်တွေအများကြီးရင်းနှီးတဲ့ကစားမားတွေမပါဘူးပေါ့ဗျာဒါပေမဲ့လို့သူတို့ရဲ့
နောက်တန်း၅ယောက်ကစားပုံပြီးလို့ရှိရင်ဘွန်းတော့တာဝင်းကစားမ၂ယောက်ရဲ့အတက်ဆွင်းပြုတ်လို့ပုံကြီးကတကယ်လို့နောက်တန်းအားနေတဲ့အသင်းတွေဆိုလို့ရှိရင်ကောင်းကောင်းကြီးဒုက္ခပေးနိုင်ပါတယ်။ဒါကြောင့်ဒီ Frido နဲ့ကစားနေရတဲ့ Kfarani နဲ့ဒါကျွန်တော်တူတကီကိုကောင်းကောင်းကြီးဒုက္ခပေးနိုင်လေဦးမယ်လို့ကျွန်တော်ထင်တယ်။ဒါပေမဲ့လို့ဘွန်းတော့ဒီပွဲကတော့ကျွန်တော်တို့ဘွန်းတော့အားလုံးသိတဲ့အတိုင်းပဲတူတကီရဲ့ဘက်ကတော့နိုင်ပွဲရဖို့အတွက်အချိန်ကြီးများနေတာပေါ့ဗျာ။ဒီတဲကမှဂျော်ဂျီယာဟာဘလောက်ထိဒုက္ခပေးလာနိုင်မလဲပဲကျွန်တော်ကြည့်ရမယ်။ဆိုတော့ညီကတို့အနေနဲ့ရောဘယ်လိုမြင်ရလဲ။ဂျော်ဂျီယာနေနဲ့ကျွန်တော်လက်ရှိပေါ်တော့ဒါရေပန်းစားနေလို့နိုင်ပွဲရဖို့ရေပန်းစားနေတဲ့တူတကီစီကနေအမှတ်ခွဲယူနိုင်မယ်လို့ထင်ကြလား။ကျွန်းနေကြပါဦး။ကြည့်ရှုပါပြီနဲ့ညီကိုများလုံးကိုချစ်သူများကြီးတို့ပါတယ်။